ဆောင်းနေပြီလို့အိမ်ရလာမသိဘူးဆောင်းနေပြီနဲ့ပတ်သက်ပြီးပြောစရာလေးရှိလို့ပါရှင်မလေးအမြဲလာကြုံတယ်ညီမဒီလိုအမြဲဆုံးနဲ့ကြည့်ရမှာမဟုတ်ဘူးညီမလေးကြည့်ရမမကြောင့်